ဇွန်လ30ရက်နေ့မနက်ပိုင်းမှာထိုင်းနယ်စပ်ကိုစစ်ကောင်စီရဲ့လေယာဉ်တစ်စီးဖျက်ချော်လာပြီးတဲ့နောက်ထိုင်းဘရင်လေတပ်က F-16 လေယာဉ်နှစ်စီးနဲ့ကင်းလက်ပြန်တန်းခဲ့တယ်လို့ထိုင်းဘရင်လေတပ်ကထုတ်ပြန်ကြေညာခဲ့ပါတယ်။ထိုင်းလေပိုင်းနဲ့အတွင်ကျူးကျော်ဝင်ရောက်ခဲ့တာနဲ့ပတ်သက်ပြီးမြန်မာစစ်တပ်ရဲ့လေတပ်အကြီးအကဲကထိုင်းအစိုးရတာဝန်ရှိသူတွေကိုတောင်းပန်ခဲ့တယ်လို့ Bangkok Post သတင်းကဖော်ပြထားပါတယ်။ထိုင်းဘရင်တပ်မတော်ပြောရေးဆိုခွင့်ရှိသူလေတပ်ဗိုလ်ချုပ်ကြီးဖပရဆွန်ဂျိုက်ဒီကစစ်လေယာဉ်တစ်စီးထိုင်းနိုင်ငံလေပိုင်းနက်အတွင်းကိုဇော်လ30ရက်နေ့မနက်7နာရီကျော်မှာနယ်စပ်ရှိတိုင်းရင်းသားလူမျိုးစုတပ်ဖွဲ့တွေကိုတိုက်ခိုက်ပြီးတပ်ခရင်ဖပရမြို့နယ်ထဲကိုကျူးကျော်ဝင်ရောက်ပြီးတဲ့နောက်ရေဒါကနေပျောက်ွယ်သွားခဲ့တယ်လို့ထုတ်ပြန်ကြေညာထားပါတယ်စစ်ကောင်စီရဲ့တိုက်ခိုက်ရေးရဟတ်ယင်တစည်းကိုလည်းနယ်စပ်အနီးရေမိုင်9မိုင်ခန့်အကွာမှာတွေ့ရှိခဲ့တယ်လို့ထုတ်ပြန်ကြေညာချက်ထဲမှာဖော်ပြထားပါတယ်။ထိုင်းမြန်မာနယ်စပ်အနီးစစ်ကောင်စီရဲ့ဥက္ကဋ္ဌစခန်းကုန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပူးပေါင်းတပ်တွေကရက်သက်တပတ်အနီးပါတိုက်ခိုက်ခဲ့ကြတာဖြစ်ပြီးမြန်မာစစ်ကောင်စီကဒေသအင်အားအလုံးအင်းနဲ့ခုခံတိုက်ခိုက်နေတာဖြစ်ပါတယ်။